ျော်လွန်ဦးစီးတဲ့ Star Event Production ကနေပြီးတော့ကြီးကျယ်ခန်းထားတဲ့ Music Show နဲ့Fashion ပွဲများကုန်ပစ္စည်းမိတ်ဆက်ပွဲများအလှမဲ့ရွေးချယ်ပွဲများဖွင့်ပွဲခန်းနာများကုမ္ပဏီများစွာစားပွဲများ Conference များရော့ရှိုးများနိုင်ငံတကာနဲ့မြန်မာနိုင်ငံမှာအကပညာရှင်များဂီတပညာရှင်များနာမည်ကျော် DJ များ model များအဆိုတော်များပြည်တွင်းပြည်ပမှမျက်လှည့်ပညာရှင်များ presenter များငားယမ်းခြင်းလုပ်ငန်းများကိုစောင့်ရွက်ပေးနေရှိပါတယ်အသေးစိတ်သိရှိလိုပါကဖုန်းနံပါတ်3199311 3199111 4000 4960ကိုဆက်သွယ်မေးမြန်းနိုင်ပါတယ်။ဆက်သွယ်လိုပါကအောက်ပါလိပ်စာနဲ့ဖုန်းနံပါတ်များကိုဆက်သွယ်စုံစမ်းနိုင်ပါတယ်ခင်ဗျာ။Star FM Production ရဲ့ပတ်သက်ပြီးသိရှိလိုပါက www.starfmproduction.com မှာအသေးစိတ်ဝင်ရောက်ကြည့်ရှုလေ့လာနိုင်ပါတယ်ခင်ဗျာ။Facebook page များဖြစ်တဲ့ Star FM Production, Stars and Model International Yangon page များကို like လုပ်ထားခြင်းဖြင့်လည်းနောက်ဆုံး update သတင်းများကြည့်ရှုလေ့လာနိုင်ကြောင်းသတင်းကောင်းပါအပ်ပါတယ်ခင်ဗျာ။